ဂါဇာစစ်ပွဲမှာအကြောင်းတွေကပျက်စီးရင်ပျက်စီးမပျက်စီးသေးရင်စစ်ရှောင်မိသားစုခိုးလိုများစခန်းတွေဖြစ်နေကြပါတယ်အစ်စရေးကလေကြောင်းကတိုက်ခိုက်လို့သူ့အိမ်ရှိတဲ့အဆောက်အဦပြိုပြက်သွားပေမဲ့အပျက်စီးပုံပေါ်မှာပဲအစ္စရာအဘူမူစတာဖာကစာသင်ခန်းတစ်ခုကိုတဲထိုးတိဆောက်လိုက်ပါတယ်အစ္စရာကအခုလိုပြောပါတယ်بتنا اتدمر بشكل كامل من 5 جماعه အိမ်လုံးဝပျက်စီးသွားပါပြီဒါပေမဲ့ جماعه မှာအိမ်မက်ရှိပါတယ်အိမ်ပြက်တွေအုတ်ကျိုးအုတ်ပယ်တွေချားတဲ့မှာတောင်အိမ်မက်ကိုအကောင့်ထဲဖောချင်ပါတယ်လက်တန်းဆောက်လိုက်ရတဲ့ဒီကြောင်းလေးဟာသူ့ရက်ွက်ထဲမှာရှိနေတဲ့ကလေးတွေအတွက်တော့လက်ကျန်ပညာသင်စရာနေရာတွေတဲကတခုဖြစ်လာပါတယ် احنا عندنا اصرار وحلم انه نكمل المسيره التعليميه မူဂျိုကလေးတွေနဲ့ကြောင်းတက်နေကြတဲ့ကလေးတွေအတွက်ပညာရေးဆက်နိုင်ကြဖို့ကျမတို့မှာအိမ်မက်နဲ့ပိုင်းဖြတ်ချက်ရှိပါတယ်ဘယ်ကိုပဲကျမတို့ရွှေ့ပြောင်းရရွှေ့ပြောင်းရကျောင်းသားတွေအတွက်စာသင်ခန်းတဲထုတ်ပါတယ်ဒါမှသူတို့ကိုကျမတို့ဂရုစိုက်နိုင်မှာပါပါလက်စတိုင်းကလေးတွေထင်းရှားရေကတ်လမ်းပေါ်ပြန်ချဈေးရောက်နေကြတာမြင်ရတာရှင်းနာစရာကောင်းပါတယ်အစ္စရာအသမလာတက်နေတဲ့အသက်70ကလေးဟာလာအဘူမူစတာဖာကလည်းအချင်းလေးကိုအခုလိုပြောပြပါတယ်ကဘလ်ဟာရမ်တာခုနနီတာလမ်ဖီလ်မဒါရစ်ခုနနီစစ်မဖြစ်ခင်တုန်းကကျောင်းမှာကျမတို့ကျောင်းတက်ကြပါတယ်ကစားတယ်တအားပြော်ပါတယ်စစ်ဖြစ်လာတော့ကျမတို့အိမ်တွေပျက်စီးသွားပါလေရောကျောင်းတွေပုံတန်ခံရတယ်စစ်အတွင်းမှာရေခတ်ကြရတယ်ထင်းကောက်ကြရတယ်ဒီမှာဆီယာမကကျမတို့ကိုတွေ့ပြီးတော့စာဆက်တင်နေအောင်ခေါ်တာပါတဲထိုးပြီးတော့ကျမတို့ကိုစာသင်ပေးပါတယ်စာဖတ်ကြရပါတယ်အစ္စရာရဲ့စာသင်ခန်းကကျောင်းသား35ယောက်နဲ့စာပါတယ်တဖြည်းဖြည်း80အထိရှိလာပါတယ်မူဂျိုကနေအသက်17နှစ်12နှစ်အရွယ်6တန်းကျောင်းသားတွေအထိစာသင်ပေးပါတယ်2023ခုနှစ်အောက်တိုဘာ9ရက်စစ်ပွဲစကတည်းကဆိုရင်ဂါဇာမှာကျောင်းတွေအရွယ်ကလေးခံမှန်632,500ဟာကျောင်းမနေကြရရှာပါဘူးအစ္စရာကငင်းကြတဲ့အချိန်တုန်းကအကြောင်းတွေကိုအခုလိုပြောပြပါတယ်။ الطفل عنده هدف كان قبل ဂါဇာကမ်းမြောင်မှာစစ်မဖြစ်ခင်တုန်းကကလေးတွေမှာရည်မှန်းချက်တွေရှိကြတာပေါ့။ဆရာဝန်ဖြစ်ချင်တဲ့သူ၊အင်ဂျင်နီယာဖြစ်ချင်တဲ့သူနဲ့အလို့ဆန္ဒနဲ့အိမ်မက်တွေရှိကြတာပေါ့။ပုံမှန်အားဖြင့်အိယာထကျောင်းသွားကြတာပါပဲ။မကြောက်မရွံ့ရပဲကလေးတွေမူချိုတက်ကြတယ်။လုံခြုံစိတ်ချဘဝကပုံမှန်ပါပဲ။စာသင်ခန်းတဲကိုဒီမှာထုတ်ထားပေမဲ့စိတ်ချလုံခြုံတဲ့ခံစားချက်ကျမတို့လိုနေပါတယ်။ဘာကြောင့်လဲဆိုတော့ဇက်တိုက်ဘုံအခြေခံနေကြရလို့ပါ။ဟာမတ်အဖွဲ့ကိုအစ္စရဲအမေရိကန်နဲ့ဥရောပသမဂ္ဂ EU တို့ကအကြမ်းဖက်အဖွဲ့အဖြစ်သတ်မှတ်ထားပါတယ်။ဟာမတ်အစိုးရပါလက်စတိုင်းပြည်ထောင်စုဝန်ကြီးဌာနအစိုးရကျောင်းသားနဲ့တက္ကသိုလ်ကျောင်းသားအနည်းဆုံး1,490ဟာအစ္စရဲထုတ်စစ်ကြောင့်သေဆုံးသွားခဲ့ပါတယ်။တက္ကသိုလ်အောင်နဲ့တက္ကသိုလ်အဆင့်ဆရာဆရာမ900ကျော်တဲ့စစ်ပွဲမှာတည်ဆုံသွားခဲ့ပါတယ်။တကယ်တော့ဂါဇာနဲ့အစ္စရေးသိမ်းပိုက်ထားတဲ့နောက်ဘက်ကမ်းမှာပါလက်စတိုင်းတွေရဲ့စာတမ်းမြောက်မှုနှုန်းကမြင့်မားလာပါတယ်။ဆရာမအစ္စရာကအခုလိုဆက်ပြောပါတယ်။အဲရှက်ဖ်အတ်ဖာလ်ဂါဇာဟဘ်မင်းယတ်အလမ်မောဂါဇာကကလေးတွေကတင်းယူလို့ကြပါတယ်။တခုခုလှုပ်ချင်ကြပါတယ်။ပျော်ရွှင်ချင်ကြပါတယ်။ကဘာတဝန်းကကလေးတွေလိုပဲစာသင်ကစားချင်ကြပါတယ်။ရိုးရိုးစင်စင်ကိစ္စလေးတွေလိုချင်ဖြစ်ချင်ကြပါတယ်။ကလေးစန္ဒကဘာဖြစ်နိုင်မလဲ။လုံခြုံစိတ်ချရတဲ့ပတ်ဝန်းကျင်မှာစာသင်ကစားဖို့အခွင့်အရေးသူတို့မှာရှိပါတယ်။ချောက်ယွင်ချင်းကင်းဖို့အခွင့်အရေးသူတို့မှာရှိပါတယ်။ဒါပေမဲ့အဲ့ဒီအခွင့်အရေးတွေကဂါဇာမှာငြိမ်းချမ်းရေးမရှိမချင်းကလေးတွေရရှိဖို့ကတော့ခက်ခဲနေဦးမှာဖြစ်ပါတယ်ခင်ဗျာ။